ရှမ်းပြည်နယ်မပိန်းမြို့နယ်နဲ့မုံမိုင်းမြို့နယ်တို့ကိုစစ်အုပ်ချုပ်ရေးကျင်ညာပြီးနောက်မြောက်ပိုင်းတိုင်းတိုင်းမိုးကိုစစ်အုပ်ချုပ်ရေးအာဏာကိုစစ်ကောင်စီကလွှဲပေးခဲ့တယ် ထာနာဆိုင်ရာရန်တရားတွေအားလုံးကိုလေမြောက်ပိုင်းတိုင်းတိုင်းမိုးအောင်မှာရောက်ရှိမှာဖြစ်တယ်လို့ဆိုထားပါတယ်မြောက်ပိုင်းတိုင်းတိုင်းမိုးကိုအုတ်ချုပ်ရဲဆိုင်ရာတရားစီရင်ရဲဆိုင်ရာလုံချုပ်ရဲဆိုင်ရာကိစ္စအားလုံးကိုစီမံပိုင်ခွင့်အနာပေအခက်တယ်လို့စီကောင်စီရဲ့ထုတ်ပြန်ချက်မှာပါဝင်ပါတယ်မုံမိတ်မြို့ဟာပြီးခဲ့တဲ့ January လမှာတော်လရဲ့တပ်သားတွေတိုက်ခိုက်ခဲ့တဲ့မြို့ဖြစ်ပြီးမဘိန်မြို့ဟာ KIA ဦးစော တဲ့တော်လိုင်းရဲ့တပ်ဖွဲ့တွေဝိယန်ထားတဲ့မြို့သမြို့ဖြစ်ပါတယ်ဖေဖရီလာ25ရက်နေ့မှာသမုံးမြို့နယ်ကဘာလုံးစေတီကုန်းမှာတပ်ဆွဲထားတဲ့အစံဖက်စစ်ကောင်းစီလက်အောက်ခံ SNA တမဟာရှိယကိုစေတီတိုက်ရင်းကစစ်ကြောင်းမှဝင်းကိုဦးဦးစီးတဲ့ EA 60ခန်းရှိတဲ့စခန်းကိုပြတ္တကောက်ကွယ်ရဲ့တတ်မတော်ကဝိယောတိုက်ခိုက်ခဲ့ရာစစ်တားလေးဦးတေပြီလက်နဲ့၅လက်နဲ့ ရဲရဲများစွာကိုတင်းစည်းရရှိနိုင်ခဲ့တာဖြစ်ပါတယ် February 25ရက်နေ့မှာစတင်တိုက်ခိုက်ခဲ့ရာ February 26ရက်နေ့မှာအောင်မြင်စွာတင်ပိုင်နိုင်ခဲ့တယ်ရန်ကုန် တကုံမြို့အမတ်60တ63သရဆိုင်ယုံလန်မှာရှိတဲ့အချမ်းပစစ်ကောင်းပစီပိုင်မိုက်တဲ့ကုံမနီရုံချုပ်ကိုအနောက်ပိုင်းခရိုင်နဲ့ရန်ကုန်ပြည်သူ့ကောက်ွက်ရဲတပ်ဖွဲ့မှမနေ့က February 98ရက်နေ့ညနေပိုင်း6:00နာရီမှာမြို့ပြတပ်ဖွဲ့ကပြင်းအားမြင့် away team နဲ့ပေါက်ခွဲခဲ့တယ်လို့သိရှိရပါတယ်